จ้องยาดิ MCA company อเนเนี่ยซาวโลควี2013คุณเนจบีกระเดะกะตบาวะปะวินจินซันซิเจ็ดลุส่งไปโบตบาวะปะวินจินไซยาอจันเป Resource and Environment မြန်မာ company ကိုငှားရန်ကตบาวะปะวินจินไซยา EIA ရေးသားไปโบကပြည်တော်စုအစိုးရစီကိုတင်ပြခဲ့ပါတယ်2015ခုနှစ်တဘာဝပဝင်းကျင်ဆိုင်ရာဥပဒေထွက်လာပြီးဗဟိုအစိုးရရဲ့ညွှန်ကြားချက်အတိုင်း2013ခုနှစ်ကကောက်ယူရေးဆွဲထားတဲ့ report ကိုအပိုင်း၄ပိုင်းပိုင်းပြီးတင်ပြထားတယ်လို့ MCL Company Director ဦးစောလွင်ဦးကပြောပါတယ်။ဘောင်းကျင်ဒိန်းဒိန်းဝီဌာနကိုတင်ပြထားတယ်။တင်ပြထားတဲ့အခါမှာကိရိယာနေပြီးတော့မင်းတို့ဥစားကိုဟာလားဒီဘောင်းခေါ်လဲဟို subject ၄ခုခွဲပြီးပါဆိုရဲပြီးတော့ကျွန်တော်ပြန်ခွဲတယ်။အခါပြန်တည်ပြီ။ဒီနေ့အချိန်မှာသူရှိမှာ review လုပ်တဲ့ company ရှိပါမယ်။နော်။ကဲခုံခုံပြောမယ်ဗျာ။အဲ့ဒီ review လုပ်ဖို့တော့မှတခြားအဖွဲ့အစည်းတွေလာပြီးလုပ်ရင်ကျွန်တော်ကုန်ကြမ်းစိတ်ကြခံနိုင်မလားလို့မေးတယ်။ကျွန်တော်ဖြေလိုက်တယ်ကြခံ။ဆိုတော့မြန်မြန်ကျွန်တော်ပြီးချင်တယ်။ဆိုတော့အဲ့ဒီဟာကိုပဲကျွန်တော်ကစောင့်ရမယ်။ဘာကြောင့်လဲ။ तू ကအစိုးရမွန်ပြည်နယ်ဝန်ကြီးချုပ်ဒေါက်တာအေးဆန်တယံဇာတာနဲ့တဘာဝပဝင်ကြီးထိန်းသိမ်းရေးဝန်ကြီးဒေါက်တာမင်းကြည်ဝင်းအရက်ဖက်အဖွဲ့တွေစီမံကိန်းလုပ်နေတဲ့ကြိုက်မရောမြို့နယ်ပြားတောင်ဒေသခံတွေတက်ရောက်ခဲ့ပါတယ်ဒေသခံတွေကအဲ့ဒီကုမ္ပဏီကတင်ပြထားတဲ့အစီရင်ခံစာကိုလက်မခံပါဘူးဒီလိုလက်ရှိအခြေအနေနဲ့မကိုက်ညီတဲ့ EIA အစီရင်ခံစာကိုဒေသခံတွေအနေနဲ့လက်မခံနိုင်ဘူးလို့ပြားတောင်ဒေသခံကိုနိုင်ရဲစောကပြောပါတယ်ဒေသခံရဲ့သဘောထားကဒီ EIA က update မဖြစ်ဘူးခေတ်စကားနဲ့ပြောအပ်တိတ်မဖြစ်ဘူးဆိုတော့မမှန်နိုင်ဘူးမမှန်နိုင်တဲ့ဟာတခုကိုလက်မခံဘူးကန့်ကွက်တယ်ဒီ EIA ကိုစနစ်တကျနဲ့တကယ်ပုံစံတကျပြန်ကောက်ရမယ်ကောက်ပြီးတော့ဒါကိုတင်မှသာတက်ဆိုင်ရာကဒါကိုအကဲဖြတ်လို့ရမယ်ဒီလိုမဟုတ်ဘဲနဲ့လှုပ်ကြံထားတဲ့ခုလွန်ခဲ့တဲ့အဟောင်းနှွန် EIA နဲ့ဆိုရင်တကယ်တာဝန်ရှိတဲ့သူလည်းဆုံးဖြတ်လို့မရဘူးဆုံးဖြတ်ခဲ့ရင်လည်းမာယွန်းနဲ့ဆုံးဖြတ်ချက်တွေပဲကျလာခဲ့လိမ့်မယ်ဒီ EIA report မှာပါဝင်မဲ့အချက်တွေဖြစ်တဲ့ကနအူးစက်ယုံမဆောက်ခင်အခြေအနေ၊စက်ယုံဆောက်လုပ်တုန်းကအခြေအနေ၊လက်ရှိအခြေအနေ၊နောက်ပိုင်းဖြစ်လာမဲ့အခြေအနေစတဲ့အချက်6ချက်နဲ့ရေးရမှာဖြစ်ပြီးရေးပုံရင်းနှီးမကြဘူးလို့သဘာဝပတ်ဝန်းကျင်ဆိုင်ရာပညာရှင်ဦးစိုးနိုင်ကထောက်ပြဆွေးနွေးသွားပါတယ်။အကြောင်းပြချက်တွေညာနော်သူတို့ရဲ့ impact ဆိုတော့သူတို့အစီအစဉ်မရှိဘူး။ဘာကြောင့်လဲမှန်တယ်2013ကရေးရတာ။တော်တင်တော့လက်ခံပြန်ပြင်မှာပြန်ပြင်ကျွန်တော်တို့ဖတ်မယ်ဖတ်ပြီးသဘောလို့ရင်ကျွန်တော်လက်ခံဟုတ်တယ်မလားဟုတ်တယ်နော်သဘောမတူရင်တော့ဘာလို့ပဲကျွန်တော်ကောက်ရမှာပဲလက်ရှိဘီးလက်မြေစက်ယုံမှာ20မဂါဝက်ကြောင်မီးသွေးလောင်စာသုံးလျှက်စစ်ဓာတ်အပြည့်စက်ယုံနှစ်ခုတိစောက်ထားတာကြောင့်ဒေသခံရွာသားတွေဆန္ဒပြခဲ့မှုပါတယ်ဒီတဘာပဝင်းကျင်စမ်းစစ်ချက်အစီရင်ခံစာလူထုချပြပွဲကိုစိုက်မျောမျိုးနဲ့ပြားတောင်ဒေသကကျေးရွာတွေမှာဆက်လက်လှုပ်ဆောင်အောင်မှာဖြစ်တယ်လို့သိရပါတယ်ရှင်